ကျွန်တော်တို့ကတော့ဟိုလူကြီးပိုင်းဆိုတဲ့ခါကျတော့လေဟိုဘယ်လိုပြောမလို့ဟိုအင်းမြဖြူမဟဲ့လားအက်စတာမအဲ့လိုမျိုးတော့မဟုတ်ပါဘူးအဓိကကကျွန်တော်တို့ကကလေးတွေအားလုံးကိုဟိုအားပေးတယ်ဟိုထပ်ပါဟိုကောင်းလေးဘယ်လိုလဲဟိုအဲတန်ခွန်ကျော်လေးထွက်သွားတဲ့ကောင်းလေးဆိုလဲတော်တော်ကောင်းတယ်လေနော်အဲ့ဒါမျိုးအားလုံးကိုတော့အားပေးတာပေါ့ဒါပေမဲ့မနေ့ကဆိုးလင်းလင်း week မှာကျတော့ခါကျတော့ဟိုအက်စတာလေးကဟိုစိုးစိတ်တိုတိတ်လွမ်းချိန်လေးအဲ့ဒါလေးဆိုသွားတာလေးတော်တော်ကောင်းတာပေါ့နော်အဲ့ဆိုတော့မူလာလေးဆိုရင်အရင်တပတ်ကကောင်းတယ်အဲဒီတစ်ခေါက်မှာကျတော့ तू ကအနည်းလေးတော့လိုအပ်မှုလေးရှိသွားတာပေါ့နော်အဲတခုရှိတာမူလာကိုကျွန်တော်တို့ပြောချင်တာကလေဟိုအရင်တစ်ခေါက် तू အဆောင်တရဲဆိုသွားတော့လည်းအဆိုတော့သူတို့မသိဘူးပေါ့နော်အဲမသိဘူးမကြားဘူးခဲ့ဘူးဆိုတာမှန်ပါတယ်တကယ်တော့သူတို့ generation အနေနဲ့ဒါမသိဘူးဆိုတာမှန်တယ်သို့တော့ကိုကအနုပညာလို့လုပ်မယ်ဆိုတဲ့အခါမှာဒီလောက် generation ကတအားကြီး gap ဖြစ်နေတာမဟုတ်သေးဘူးလေကျွန်တော်လေးလာထားသေးနေတာတိသွားစေတိစေနေတာပေါ့နော်ဒါအဆောင်သေးဆိုတော့ကျွန်တော်တို့ငယ်တော့ဆိုအရန်နာမည်ကြီးတဲ့အဆိုတော်ရဲ့တခြင်းကြီးလေထားလိုက်အောင်အဲ့လာကိုကျွန်တော်ခွင့်လွတ်တယ်ဒီတစ်ခေါက်ဆိုးလင်းလင်းတခြင်းပြိုင်ပွဲမှာလဲ तू ကဒီအချင်းလေးကို तू မကြားဘူးပါဘူးတဲ့ तू စူးစမ်းရတဲ့ဘာသာဆိုတော့ကျွန်တော်တော်တော်လေးစိတ်ထဲမှာမကောင်းဖြစ်သွားတာလေမူလာလေးကိုပြောနေတာပေါ့နော်အဓိကကဆိုးလင်းလင်းတော့မှ तू မသိဘူးဆိုတော့ကျွန်တော်လည်းနည်းနည်းလေးစိတ်ထဲမှာပေါ့နော်တမျိုးလေးပေါ့နော်အဲ့တော့ဟိုကလေးလေးတို့ပြောနေတာကတအားကြီးလဲ generation gap ကအရင်ကွာဟနေတာမဟုတ်သေးပါဘူးအဲ့အတွက်ကိုတကယ်တမ်းကတိဒီအနုပညာလောကတွေဝင်မယ်အဆိုတော်လုံးဝဆိုလို့ရှိရင်ဟလာဒီဒီတချင်းတွေပေါ့နော်တကယ်ကို hit ဖြစ်ခဲ့တဲ့အဆိုတော်တွေရဲ့ဟိုဟိုဘယ်လိုပြောမလဲတချင်းတွေကိုတော့တိထားတင်းတယ်ပေါ့နော်အဲ့ဒါလေးကိုလေးလာစေကျင်တာပေါ့နော်အားပေးတာကတော့ဆွမ်းတော်ပြောသလိုအင်းမြဖြူမဘသူမှဘာညာမဟုတ်ပါဘူးအင်းမြဖြူဆိုရင်တကယ်တမ်းကကျွန်တော်တို့ agency ကနေလုပ်ခဲ့တဲ့ကလေးလေးချင်းဆိုပြန်ခွဲကျွန်တော်တို့လုပ်ခဲ့တာအဲ့တော့အင်းမြဖြူကခြားတဲ့ကလေးအာကျွန်တော်ပွဲတွေမှာပြန်ခဲ့တဲ့ကလေးလေးပဲတင်းမလားဒါပေမဲ့ဆွမ်းတော်ပြောသလိုကိုပွဲမှာပြန်ခဲ့တဲ့ကလေးမလို့အင်းမြဖြူအင်းမြဖြူလို့အားပေးတာမျိုးကျွန်တော်တို့မှမရှိဘူးSL is gone as well as the ဘောနော်မူလာကောင်းတယ်ဆိုလဲမူလာပေါ့ Benjamin Sun လေးကောင်းတယ်ဆိုလဲကောင်းတယ်ဘောနော်ကျွန်တော်တို့ကအားလုံးအားပေးတယ်ဟိုအရင်တစ်ခေါက်ပြန်ပွဲတော့ဆိုလဲအဲ့လိုပဲဟိုဗလဲနေခံမင်းတေလေးဆိုကျွန်တော်တို့ပွဲရနေပြီးတော့ကလေးလေးပြန်ပွဲပြန်တယ်ထဲမှာသူတတ်ကြခဲ့တဲ့ကလေးလေးကျွန်တော်တို့တိတော့မတိတော့ဘောဆိုကလေးကကြီးသွားပြီလေကြီးသွားကျွန်တော်မှမမေ့ဘူးအဲ့သူ့အမေက comment နေမှာ question နေမင်းနဲ့မမမေ့ဘူးလားတဲ့ကျွန်မသားလေးလေးဘာဆိုမှာဩဒီကလေးလေးကိုဆိုပြီးမှတ်မိတာဗောအဲ့လိုမျိုးဗောနော်ဆိုတော့ဟိုကလေးလေးကိုပြောချင်တာကလေပြန်ပွဲကဟိုတကယ်တမ်းကဟိုဘဝကြီးမဟုတ်ဘူးတိလာဟိုလေဟိုပြိုင်ပွဲမှာဆုရတိုင်းဝင်နာဖြစ်တိုင်းလဲဟိုဒီအောင်မြင်တာမဟုတ်ဘူးကျွန်တော်နဲ့ပဲရှင်းပြီးပြောမယ်ကျွန်တော်ဆိုလို့ရှိရင်ဆွေးကြရင်ပြောကြမယ်ကျွန်တော်ဆုရခဲ့တာကျွန်တော်ဆုရထားတဲ့အဆိုတော်သို့တော့ကျွန်တော်မအောင်မြင်ဘူးသူ့ရဲ့ဟိုကန်စာတာဆန်းအရာရောကန်အရာရောနောက်ပြီးတော့စူးစမ်းအထုံးမှုအရာရောပေါ့နော်အဲ့လိုကျွန်တော်ကဆုရပြီးတော့မအောင်မြင်ပေမဲ့ဆုမရဘဲနဲ့အခု top ဖြစ်နေတဲ့အဆိုတော်နှစ်ယောက်ရှိတယ်ဒီယောက်ျားလေးဆိုတော်တွေထဲမှာဆိုကြမှာပြကြမှာကျွန်တော်တို့ရှေ့မှာလားမသိဘူးသူတို့လာပြိုင်မှုတယ်သူတို့စုမရဘူးစုမရရင်ပဲအခုချိန်မှာသူတို့က top ကျွန်တော်ကစုရပြီးတော့ကျွန်တော်ဘာမှမဖြစ်ဘူးအဲ့ဒါလေးကိုကလေးလေးတွေကိုသိစေချင်တာလေသိလားအဲ့တော့ဟို winner ဖြစ်သည်ဖြစ်စေမှာဖြစ်သည်ဖြစ်စေ winner နဲ့ဒီတကယ်ကဒီနည်းပညာလောကမှာအောင်မြင်မှုနဲ့ဘာမှမဆိုင်ဘူးသိလားအဲ့တော့တကယ်လို့များစုမရခဲ့သည်ဖြစ်စေ winner ဖြစ်သည်ပြုတ်သွားသည်ဖြစ်စေဘလို့ပဲဖြစ်ဖြစ်နည်းပညာလောကမှာဆက်လျှောက်ဖို့အတွက်ကသူ့အတွက်ထပ်ပြီးစူးစမ်းမှသာဟိုဖြစ်မှာ哦အဲ့ဒါလေးကိုကျွန်တော်ကသူတို့ကိုကျွန်တော်နဲ့ရှင်ပြီးတော့ပြောနေတာပါကျွန်တော်ကဒီလိုဗျဟိုတကယ်တမ်းကဟိုမြန်မာ idol ဒီတကယ်တမ်းပြောရလို့ရှင် तू ကဟိုတချင်းဆိုကောင်းတာကိုပြိုင်နေပွဲတီးတတ်မဟုတ်ဘူးသိလားအဲ့လိုမျိုးဆိုရက်ခါကျတော့သူတို့မှထပ်ပါကျွန်တော်တို့ just တွေရဲ့ comment တွေပေးတာတွေကိုကျွန်တော်နှာထောင်ကြည့်ခြင်းအပြင်သူတို့မှက performance ပါမယ်နောက်ပြီးတော့ expression လား fashion by เนาะနောက်တော့တကယ်ဆိုတာပေါ့နော်ဆိုမျိုးစုံသူတို့ပါနေပုံရတယ်အဲ့ဒါကြောင့်မလဲကလေးလေးတွေကတကယ်ဆိုတဲ့အခါမှာဟန်လေးတွေဟိုလှုပ်ပြီးဆိုနေတာကိုကျွန်တော်တို့မြင်ရတယ်လေသိမလားတချို့တွေကြောင့်လည်းပဲဟိုဒီတချင်းထဲမှာစီးမျောပြီးဟန်လေးတွေကကွက်တိဖြစ်သွားပြီမြဲတချို့တွေကြောင့်လည်းအန်ချော်သွားတာလေးလည်းတွေ့တယ်ဒါပေမဲ့အဲ့ဒီအမပေးစင်းရဲ့ထဲမှာဓာရီပါနေသလားပေါ့ကျွန်တော်တို့ထင်တာပေါ့နော်အဲ့တော့တကယ်တမ်းကတော့ဟိုတချင်းဆိုပြိုင်ပွဲဟိုသာတီးတန့်ဟလာဟိုဘယ်လိုပြောမလဲအားပေးခြင်းနဲ့ဟလာကြည့်မယ်ပြိုင်ကြမယ်ဆိုရင်တော့ဒါပါ Melody Wall ဆိုရင်ဒါတချင်းဆိုလုံးဝတီးတန့်တချင်းအတွက်ကိုပဲသူတို့အမှတ်ပေးပြီးတော့ရွေးသွားတာအဲ့ဒါမျိုးအခုတော့မြန်မာ Idol ရဲ့ format ကကြတော့ကျွန်တော်ထင်တာအဲ့လိုမျိုးအားလုံးပါလိမ့်မယ်ပါတဲ့ခါကျတော့ကလေးလေးတွေက live ပြီးလောရတာပေါ့နော်သူတို့အမှတ်ရအောင်မဆိုတဲ့ခါမျိုးမှာလေအဲ့လိုမျိုးလေးလောရတာရှိတယ်နောက်ပြီးတော့ voting စနစ်ပေါ့ voting စနစ်ကကျတော့တကယ်တမ်းပြောရလို့ရှိရင်ကျွန်တော်တို့နိုင်ငံတွေကတိတ်တော့အမဝင်သေးဘူးလို့ကျွန်တော်တို့ယူဆတာသိလားဘာလို့ဆိုတော့ voting ကဒီမြန်မာ idol ဒီထပ်ပါ American idol ရှိမယ်ဟလာဟို India မှာလည်း idol ရှိတယ်နိုင်ငံတိုင်းမှာရှိတယ်သို့တော့သူတို့ကတကယ်ကောင်းတဲ့သူကို vote လုပ်တာကျွန်တော်နိုင်ငံကကျတော့ချစ်ခင်မှုတွေပါတယ်သိလားအော်လေကိုချစ်တဲ့သူပေါ့နော်ကိုချစ်တဲ့သူ vote လုပ်မယ်ဒါမှမဟုတ်လဲကိုအမျိုးဆွေဟလာကိုအပေါင်းအသင်းကိုလူမျိုးကိုဆွေမျိုးပေါ့နော်အဲ့လိုမျိုးကိုအရန် vote လုပ်တာတွေရှိတယ်အဲ့တော့ဆိုရက်ခါကျတော့တကယ်ရသင့်တဲ့သူနဲ့
ဟိုဘယ်လိုပြောမလို့ဖုတ်ကြောင့်ရသွားတဲ့သူနဲ့ကနည်းနည်းလေးကွာဟမှုလေးတွေရှေ့စီစဉ်နေမှာလဲကျွန်တော်တို့တွေ့ရတယ်လေအဲအဲ့ဒါမျိုးလေးတွေရှိခဲ့ဘူးတယ်အဲ့ကြတော့ဟိုဘယ်လိုပြောမလို့ဒါတွေဒီမကောင်းဘူးတွေကောင်းတယ်ရင်းနဲ့တော့ကျွန်တော်တို့ပြောလို့မရဘူးလေမြန်မာ idol ဒီလဲမြန်မာ idol ရဲ့ format အတိုင်းတို့ရတို့သွားနေတာဆိုတဲ့အခါမှာဟိုပြိတ္တအနေနဲ့ကြတဲ့အခါကျတော့တကယ်ကောင်းတဲ့သူရစေဟိုတကယ်ကောင်းတဲ့သူလေးတွေရစေချင်အောင်လို့အားပေးပြီးတော့ vote လုပ်စေချင်တာမျိုးလေတိလားအဲ့ဒါမျိုးပေါ့အခုကတော့အဲ့လိုမျိုးပုံကိုယ်ဆွဲလေးတွေပါနေတာပေါ့နော်အဲ့ဒါလေးတွေဟာ